ပညာဆိုတာလှုပ်တဲ့နာနဲ့မလှုပ်တဲ့နာသိတာကံကံဤကျိုးလက်ခံတာသိမြင်တာဘယ်ရမှမပြေဘူးလို့သိတာအတ္တမိုးရှိတဲ့ပညာတွေအဲ့ဒါလှုပ်တဲ့နာနဲ့မလှုပ်တဲ့နဲ့ဆိုတဲ့ပညာကအခြေခံကုသကအကုသကံရှိတယ်ကုသကအကုသကံအကျိုးကိုရှိသိတယ်ဆိုတဲ့ကမ္မတက္ကတာပညာမပဲရမှမပြေဘူးအလုံးအပြောင်းလဲပြီးပြည့်စည်နေတဲ့အရာတွေသာဖြစ်တယ်လို့သိတာဝိပဿနာပညာဒါအခြေခံကိုပြောတာနော်အဲ့ဒီပညာတွေကပညာပါရမီလို့ခေါ်တယ်ပညာပါရမီဆိုတာနောက်တစ်ခုကပါတော့အခုလိုပရိယတိစာပေနော်သင်ယူပို့ချနေတဲ့ပုဂ္ဂိုလ်တွေကိုအားပေးတာလဲပညာပါရမီလို့ပြောနိုင်တယ်